ဟယ်လိုအားလုံးမင်္ဂလာပါယူနိုက်တက်ရှိူးကနေကျေးဇူးပါတယ်ဆိုတော့ကျွန်တော်ဒီနေ့မှာဆာဗီနဲ့ဒီဘောလုံးပြောမလို့ဘဲခေါစုနဲ့ပတ်သက်တဲ့အကြောင်းအရာလေးပေါ့နော်ဒါရော့ဘ်ဒါဆန်ပေါ့ဒါ ESPN ရဲ့ရော့ဘ်ဒါဆန်ပြောထားတာလေးရှိတယ်ကျွန်တော်အားလေးကိုတင်ဆက်ပေးနေတယ်ဒါကတော့ဗာပြောထားလေးဆိုတဲ့အခါကျတော့နီးပြားပြတဲ့ Every တန်ခါခါဆိုလို့ရှိရင်ပေါ့နော် Queen Exam ပြတဲ့ Marcel Sabitzer ကို Marcel Sabitzer နဲ့ပေါ့နော်ဒါ Tyson Exam ပြတဲ့ဘဲခေါစုကိုအကယ်လို့သူတို့အနေနဲ့ Titan နဲ့ခြေစွမ်းနေတာပြသနိုင်ခဲ့မယ်ဆိုလို့ရှိရင်လာမယ့်ညရာဒီအပြောင်းရွှေ့မှာအပြည့်သက်ခေါ်ဖို့အတွက်เนาะသူတို့ကိုစီစဉ်ထားတယ်ဆိုပြီးတော့ပြောထားတယ်ဒါပြန်ဆက်ပြီးတော့ပြောထားတယ်မာဆယ်ဆာဗီဇာဟာဆိုလို့ရှိရင်တော့ဘိုင်ယန်မြူးနစ်နဲ့2025ခုနှစ်ထိပေါ့เนาะစာချုပ်တက်တန်းရှိနေတယ်ဒါအပြင်ဘိုင်ယန်ရဲ့ဘက်ကလည်းလာမယ့်ညရာဒီအပြောင်းရွှေ့မှာလက်လွတ်ဖို့အတွက်ပေါ့เนาะစီစဉ်ထားတယ်လို့ယူနိုက်တက်အသင်းရဲ့ဘက်ကလည်းအကယ်လို့ဆာဗီဇာအနေနဲ့ Titan နဲ့ခြေစွမ်းနေတာပြသနိုင်ခဲ့ရင်အသင်းမှာရည်ရှည်နဲ့ပေါ့နော်ဒါအပြည့်သက်စာချုပ်ကိုပြီးသွားဖို့ရှိတယ်ဆိုပြီးတော့အတိပေးထားတယ်ပေါ့ဆိုတော့ကစားမဖြစ်သူကဒါရည်ရှည်နဲ့အပြည့်သက်စာချုပ်အတွက် Titan အောင်ကြိုးစားပြရမယ်ပေါ့ဗျာဒါအပြင်ထပ်ပြီးတော့ပြောထားတယ် Every တန်ခါဟာဆိုလို့ရှိရင်တော့ပေါ့နော်လက်ကြီးအငှားနဲ့ခေါ်ထားတဲ့ကစားမတွေဖြစ်တဲ့နော်ဒီဆာဗီဇာနဲ့ဘဲခေါက်တူကိုပေါ့နော်အခုချိန်ကနေစပြီးတော့ရာသီကုန်အထိတကယ်လို့ဒါ Titan နဲ့ခြေစွမ်းပြသနိုင်ခဲ့ရင်စာချုပ်ကပြီးသွားမှာဆိုတဲ့အခါကျတော့ပေါ့နော်ဒီလူမျိုးသူတို့ကိုပြောလိုက်ခြင်းကကစားမားတွေရဲ့ဗောနော်လက်ရှိထက်ပို့ပြီးတော့ကျူးပန်းခြင်းတဲ့စိတ်ကိုဒါပေါ်ဆောင်ပေးသလိုဖြစ်တယ်ဗောပြောချင်တာကတော့ဗျာကျွန်တော်တို့အနေနဲ့ဒီကစားမားနေရာကိုโอเคမင်းတို့တော့ Titan ရင်မင်းတို့အပြီးသက်စာချုပ်ရမယ်လို့ပြောလိုက်ရင်ကစားမားတွေပို့ပြီးတော့ကျူးပန်းနိုင်မယ်ဆိုတဲ့အနေအထားမျိုးဗောသိတယ်မလားဆိုတော့ဒါကိုကြည်ချင်းအပြင်ကျွန်တော်တို့ဆာဗီနဲ့ပတ်သက်လို့အရင်ဆုံးပြောကြည့်အောင်ဆာဗီသာကတော့တကယ်တမ်းပြောလို့ရှိရင်တော့ကျွန်တော်တို့အသင်းမှာကတကယ်တမ်း Titan ပြ Titan နဲ့ဆိုတာကအခုတားတော့စောသေးတယ်ပေါ့နော်သူနှစ်ပွဲပဲကစားရသေးတယ်တပွဲကလည်းသူအနေနဲ့တယောက်ယောက်နဲ့ကစားနေရတယ်ဆိုတဲ့အခါကျတော့ကျွန်တော်တို့ဘာမှန်းသူ့ရဲ့ခြေသွမ်းကိုကောင်းကောင်းကန်ကန်မသိလျရအောင်ဒါပေမဲ့ကစားမဖြစ်သူကတော့စွမ်းဆောင်ရင်ကတော့ကျွန်တော်ပြည်သက်တွေအားရခဲ့ကြတယ်ပြီးခဲ့တဲ့နေ့ကပွဲမှာလည်းပဲလီဆူနယ်တဲ့တင်တဲ့ပွဲစမှာကိုပေါက်ကန်သွင်းမှုတွေကွင်းလယ်မှာလိုက်ထိမ့်ပြတာတွေအများကြီးပဲကောင်းပါတယ်တကယ်တမ်းပြောလို့ရှိရင်ဒါပေမဲ့ဖရက်ကသူ့ဘေးကဖရက်ကအဆင်ပြေဘူးဆိုတဲ့အခါကျတော့ကျွန်တော်တို့မျှော်မှန်းသလိုဖြစ်မလာဘူးအကယ်လို့သူသာကျွန်တော်တို့အနေနဲ့ဒီကက်စမဲရိုတို့ကစားမိုက်နဲ့တစ်ဖက်ဘက်ကစားရရင်ဆာဗီဇာကအရင်ကောင်းမှာဒါအပြင်လက်ရှိအသင်းတာဝန်ရှိတဲ့ဘက်ကသူ့ကိုအသိပေးထားတယ်ဆိုတော့ဘိုင်ယန်မြူးနစ်ကလည်းလာမယ့်ညမှာသူ့ကိုလက်လွတ်ချင်တယ်အသင်းတောင်ရှူဒီယာဘက်ကလည်း okay မင်းသာယာဒီကွန်ဒီစွမ်းဆောင်ပြီးပြသနိုင်မယ်ဆိုလို့ရှိရင်အပီတက်နဲ့ခေါ်သွားမှာရီရှီစာချုပ်ပြီးသွားမှာဒါဟာဆာဗီဇာအတွက်အတိုင်းအတာတစ်ခုထိကျူးပန်းဖို့အတွက်ဒါခွန်အားတရတော့ဖြစ်သွားမှာပဲ။ဘာကြောင့်လဲဆိုတော့ဘိုင်ယန်မြူးနစ်မှာနေသူဘာမှန်ပွဲကစားကွင်းကမရဘူးဗျာကွင်းလယ်မှာလဲကိုရက်စကာနဲ့နော်ခင်မစ်တိုနဲ့ပြင်ပြိုင်နေရတာနော်ဒါအပြင်ဂရီဗန်ဘတ်ကူကသူတို့ကခေါ်ထားသေးတယ်ကိုရက်စကာဆိုတာကလက်ရှိဆာဗီဇာနဲ့ကစားဟန်ကထက်တူပဲသိတယ်မလားနော်ဆာဗီဇာကစားနေတဲ့နေရာတွေကိုလက်ဘက်ကလွဲလို့ရှိရင်ကိုရက်စကာအကုန်လိုက်ကစားနိုင်တယ်ဒါမှမဟုတ်ဆိုတဲ့အခါကျတော့သူ့အတွက်ကနေရာရဖို့ကတော်တော်ကိုမလွဲတာဒါမျိုးဆိုတော့နော်အသင်းမှာကကျွန်တော်တို့အဲပိုင်ရှင်တစ်ပြောင်းနေတာတွေဘာတွေရှိလာပဲဆိုလို့ရှိရင်တော့အတိုင်းအတာတစ်ခုလီမျောလင်းချက်ရှိပြီမြဲဒီတိုင်းတာဆက်သွားလို့ရှိရင်ကျွန်တော်တို့ကသူ့ကိုနေရာပေးလို့ရတယ်ဟုတ်တယ်မလား everything ကကျွန်တော်ပွဲတိုင်းကစားလို့မရဘူး casmero နဲ့တွဲကစားဖို့အတွက်ဆိုလို့ရင် sabiza ဟာအတင်းအတွက်အများကြီးအကျိုးရှိနိုင်တယ်အဲဒါမျိုးဆိုတဲ့အခါကျတော့ sabiza အတွက်တော့အတင်းမှာရီရှည်စာချုပ်အတွက်ကမျောလင်းချက်ကအများကြီးရှိတယ်ဗျာနော်မျောလင်းချက်ကအများကြီးရှိတယ်လက်ရှိသူကစားနိုင်တဲ့ပုံစံအရဆိုလို့ရှင်လည်းပဲအတင်းမှာညာချမ်းလိုအပ်ပဲဖြစ်ဖြစ်နော် number 10 rule လိုအပ်ပဲဖြစ်ဖြစ် casmero နဲ့ danu ရှင်းမင်းကစားဖို့ပဲဖြစ်ဖြစ်ဒါမျိုးတွေဟာဒီကစားမကအကုန်ကစားနိုင်ပြီဒါကျွန်တော်တို့အတင်းမှာကBruno Fernandes ကိုကျွန်တော်တို့ကနော်အချီနေရအမြဲတမ်းလည်းလူညာချမ်းကိုပို့လိုက်ရတာရှိတယ်ညာချမ်းကိုပို့လိုက်ရတဲ့အခါမှာ number 10 rule ကစားတဲ့ကစားမကမှွေနိုင်နေဆိုရင်တော့ Bruno Fernandes ကိုညာချမ်းပို့တာကအေးအေးဆေးဆေးပဲနေရာလွတ်တွေရတဲ့ဖြစ်တင်မော်ဒီကောင်းကောင်းပြီးနိုင်တယ်အဲ့လိုမဟုတ်ဘူးပေါ့နော် number 10 rule မှာ Fred တို့ Tomini တို့ကိုတုံးတဲ့ပွဲစဉ်တွေကျွန်တော်အများကြီးကြုံခဲ့ရတယ်အဲ့လိုမျိုး number 10 rule ကသူကဘာမှမလုပ်နိုင်ဘူးဆိုလို့ရှိရင်တော့ Bruno Fernandes ကညာချမ်းမှာရုံးကန်နေသူ့အတွက်ဘာ space မှမရဘူးဆိုတော့ဒါဟာ Sabitzer အတွက်အဖြေဖြစ်လာနေတယ် Sabitzer အနေနဲ့ကက်စမဲရူရဲ့နေရာလဲကစားနိုင်စွမ်းရှိလို့ကက်စမဲရူနဲ့ပြီးမှတွဲကစားတဲ့ Ericsson ရဲ့နေရာကိုလည်း Ericsson လောက်ဖန်တီးမှုမလုပ်နိုင်ပေမဲ့ကစားနိုင်စွမ်းရှိတယ်။နောက်ပြီးလို့ရှိရင်ကျွန်တော် number 10 rule မှာလည်းသူကစားခဲ့ပူသလို Tyson Fury ရဲ့နောက်မှာလည်း second striker အနေနဲ့ကစားခဲ့တဲ့ပွဲစဉ်တွေရှိတယ်။ left နော် left wing right wing နေမှာဆိုလို့ရှိရင်လည်းနေရာစုံကစားခဲ့ပူတဲ့သူတွေရှိတယ်ဆိုတော့ Bruno Fernandes ကိုတုံးနေကြပါတော့ကျွန်တော်အနေနဲ့ဒီညာချမ်းမှာသူ့ကိုလည်းတုံးလို့လည်းရတယ်။ဒါကြောင့်လောတင်မှာဆိုလို့ရှိရင် Sabitzer ကအသင်းမှာသူသားတကယ်စွမ်းဆောင်ရည်ပြသနိုင်နေဆိုလို့ချင်းအသက်ကလည်း28ပဲရှိသေးတယ်ဗျာနောက်ထပ်9နှစ်စာချုပ်လောက်ကတော့အသာလေးပေးလိုက်လို့ရတယ်တကယ်တော့သူ Titan နဲ့ခြေသွမ်းပြသနိုင်မယ်ဆိုလို့ချင်းပေါ့ကျွန်တော်တို့ကတော့ကွင်းလင်မှာ Frankie De Jong တို့ဘာလို့ကိုခေါ်ဖို့အတွက်ကြိုးပမ်းနေတာမှန်တယ်တကယ်လို့ကျွန်တော်တို့ Frankie De Jong လည်းခေါ်လို့ရတယ် Sabitzer လည်းကျွန်တော်တို့ကခေါ်နိုင်နေဆိုလို့ချင်းတော့ Fred တို့2မိနစ်တွေကိုလက်လွှတ်လိုက်လို့ရပြီ
ဘာကြောင့်လဲဆိုတဲ့အခါကျတော့စာပီတာကိုခေါ်ဖို့ကအက်တလောက်ဒီငွေကြီးကုန်ကြမှာမဟုတ်ဘူးဘိုင်ယန်မြူးနစ်ရဲ့ဘက်ကတော့ဒီ sales budget ကနေ sorry live budget ကနေခေါ်တော့က15တန်း18တန်းပဲပေးရတာဆိုတဲ့အခါကျတော့ဒီကစားမဟာအမန်နေကြတဲ့ဆွမ်းဆောင်ကြီးကကောင်းနေဆိုလို့ရှိရင်ကျွန်တော်တို့ Fredo Matu Mini တို့တဲ့အများကြီးမျှော်လင့်လို့ရတယ်ဒီကြောင်ရောက်လာတဲ့ရှိုံတော့ပေါ့သိတယ်မလားဆိုတော့ဒါကြောင့်စာပီတာအတွက်တော့အများကြီး chance ရှိတယ်လို့ထင်တယ်ပေါ့နော်အဲနောက်ထပ်ကျွန်တော်တို့ဒီကျွန်တော်တို့မတီကြတာကတော့ကျွန်တော်တို့ဘာလဲဆိုတဲ့အခါကျတော့Bake House ပါ Bake House နဲ့ပတ်သက်လို့ကဒီကနေ့ပြောလို့ရှိရင်တော့သူ့အတွက်မျှော်လင့်ချက်မရှိဘူးရေလို့တော့မဟုတ်ဘူးပေါ့ဗျာဒိုင်းနာတခုဒီမျှော်လင့်ချက်ကရှိပါတယ်ဒါပေမဲ့ဘာဖြစ်လဲဆိုတဲ့အခါကျတော့ Bake House မှာကBake House မှာကဘယ်လိုပြောမလို့ဆိုတော့သူ့ရဲ့နေရာကသူစွမ်းဆောင်ရင်ကောင်းရင်တောင်မှသူစွမ်းဆောင်ရင်ကောင်းရင်တောင်မှအဲကျွန်တော်တို့ကဗောနော်ရေရှည်စာချုပ်တရံပြဖို့ကမလွယ်ဘူးပေါ့ဒါအလွန်ဆုံးက2နှစ်လောက်ပဲဘာကြောင့်အသက်က30ကျော်နေပြီ30ကိုကျော်လာပြီဖြစ်တယ်ပေါ့ဒါပြင်ကျွန်တော်တို့ကပိုင်ရှင်အပြောင်းလဲရှိတယ်နော်ပိုင်ရှင်အပြောင်းလဲရှိတယ်ပြီးလို့ရှိရင်ကျွန်တော်တို့ဘယ်လိုပြောမလို့ပိုင်ရှင်အပြောင်းလဲလဲရှိတယ်အဲဒါပြင်အသင်းရဲ့ဘက်ကလည်းတိုက်စစ်မှုနဲ့ပတ်သက်လို့ရှိရင်ကျွန်တော်တို့က Victor Osimhen တို့သိတယ်မလား Blahovic တို့ Harry Kane တို့နဲ့တရင်ထွက်ထားတယ်ဆိုတော့ပိုင်ရှင်အပြောင်းလဲရှိလို့ပိုင်ရှင်ဖြစ်သူကအဲ့ဒီနေရာကိုခေါ်ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကသွားရမှာ Victor Osimhen 24နှစ်ပဲဖြစ်ဖြစ်နော်ဒါ Harry Kane 29နှစ်ပဲဖြစ်ဖြစ်ဒါ Blahovic 23နှစ်ပဲဖြစ်ဖြစ်ဒီကစားမားတွေတကတယောက်ကိုခေါ်ဖို့အတွက်ကျွန်တော်တို့ဂျိုးပန်းမှာ Eric Ten Hag ကိုယ်တိုင်ကလည်းစောင့်ကြည့်နေတာဆိုတော့အဲဒါမျိုးဆိုတဲ့အခါကျတော့အကယ်လို့ Bake House ကသူကိုယ်တိုင်စွမ်းဆောင်ရင်ကောင်ပြသနိုင်ပါတယ်ဆိုလို့ရှိရင်တော့မှသူတို့ကမလွယ်ဘူးပေါ့နော်လက်ရှိမှာတော့မှသူပုံမှန်ပွဲကစားခွင့်ကရနေတာဗျမာရှယ်ကဒဏ်ရာပြတ်တနာရတာသူကလည်း Eric Ten Hag ရဲ့နီးစင်းနဲ့အံဝင်တာဂိုးသွင်းနေဂိုးသွင်းတာတွေပါတယ်ကျွန်တော်တို့သိတယ်မလားဒီအများကြီးမျှော်လင့်လို့မရပါဘဲနီးစင်းပိုင်းနေရသူဟာအများကြီးအသင်းပေါ်မှာအကျိုးပြုနိုင်စွမ်းရှိတယ်ဆိုတော့သူပုံမှန်ပွဲထွက်ခွင့်ရနေတာသိတယ်မလားပုံမှန်ပွဲထွက်ခွင့်ရရင်ဒါသူတို့အခွင့်အရေးပဲဒါပေမဲ့သူကယာတီကိုမှစွမ်းဆောင်ရင်ကောင်းခဲ့တယ်ဆိုလို့ရှိရင်တော့မှကျွန်တော်တို့အများကြီးမျှော်လင့်လို့မရဘူးပေါ့နော်တခုတော့ရှိတာပေါ့သူတို့မျှော်လင့်စရာကတိုက်စစ်မှာ Victor Osimhen တို့လည်းဘာလို့လဲခေါ်တယ်ဆိုလို့ရှိရင်ကျွန်တော်တို့ဒီနေ့ဒါ Bake House ကလည်းစွမ်းဆောင်ရည်ဒီကောင်းနေတန်ဟာကလည်းသဘောကျတယ်ဆက်ထိမ့်မယ်ဆိုလို့ရှိရင်တော့ဘလောက်မှန်းတော့ကုံမှာမဟုတ်ဘူးသိတယ်မလားဘလောက်မှန်းတော့ကုံမှာမဟုတ်ဘူးခေါ်ရင်တော့ဒါပြီးမဲ့မာရှယ်ကိုကျွန်တော်လက်လွှတ်ရမယ်မာရှယ်ကိုကျွန်တော်လက်လွှတ်ရမယ်ဆိုတော့မာရှယ်ကိုလက်လွှတ်မှာလားဒါကအခုရှိတယ်ဘာကြောင့်လဲဆိုတော့မာရှယ်နဲ့ Bake House ခြေသွမ်းပြတာချင်းတူတူတော့မာရှယ်ကိုဆက်ထိမ့်မှာပေါ့ပြည်တနာကဘာလဲဆိုတော့မာရှယ်ကဒဏ်ရာပြည်တနာရနေတာအကယ်လို့ Victor Osimhen ကိုတကယ်သာခေါ်နိုင်ခဲ့လို့ရှိရင်မာရှယ်ကလက်လို့ရဖို့များတယ်။ဘာကြောင့်လဲဆိုတော့မာရှယ်ကအရင်ကစားမဖြစ်နေတော့သူနေချင်မှနေမှာပြည်တနာကဒီကစားမကဒဏ်ရာပြည်တနာကြုံနေရတယ်ဆိုတော့သူ့ကိုအားကိုးလို့မရတော့လက်လို့ချင်လဲလက်လို့မှာဒီလိုမျိုးဆိုတော့ Bake House နေရာကမတည်ကြဘူးပေါ့။ပိုင်ရှင်အပြောင်းလဲတာဖြစ်ရင်တကယ်သာယဉ်ကျေးမြုံနယ်မှုတွေလုပ်ပေးမယ်ဆိုလို့ရှိရင်ကျွန်တော်တို့ကတိုက်စစ်မှာလူငယ်ကစားမတယောက်နဲ့နော်ဒါလက်ရှိအည်သွေးမြင့်ကစားမကိုအစားထိုးရမှာဖြစ်တဲ့ Bake House တော့ကတော့မလွယ်ဘူး။ဒါပေမဲ့ကျွန်တော်တို့ Service ကတော့ပေါ့နော်ကျွန်တော်တို့အနေနဲ့အများကြီးမျှော်လင့်လို့ရတယ်လို့ကျွန်တော်ထင်တယ်။အဲ့တော့လောတဲ့မှာဆိုလို့ရှိရင် Eric Ten Hag ကတော့လက်ရှိအငှားနဲ့ခေါ်တာဒီကစားမနှစ်ယောက်ကိုမလုံပေးထားတယ်မလုံပေးထားတယ်ပေါ့ဗျာ။မျိုးတို့ဒါခြေသွမ်းပြရင်ယာဒီကုံမှာဒါအရေးရှိစာချုပ်ပေးသွားမယ်ဆိုတော့ကစားမားရဲ့ဘက်ကထိုက်တန်တဲ့ခြေသွမ်းကိုပဲပြသနိုင်မလားကျွန်တော်ကြည့်ရမှာပါနော်